ပဲခိုးတန်းဒေသကြီးပတ်ခေါင်းမြို့နယ်ကြံကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးတည်ဌာနနဲ့မြို့နယ်အားကစားနှင့်ကာယပညာဦးတည်ဌာနတို့ပူးပေါင်းပြီးတော့လူငယ်နှင့်အားကစားအသိပညာပေးတော်ချိုးအစီအစဉ်ကိုရမနေ့နဲ့နောက်ပိုင်းကကြံကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးတည်ဌာန Community ဆန္ဒခန့်မှန်းမှကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါအသိပညာပေးတော်ချိုးအစီအစဉ်မှာကြံကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးတည်ဌာနမြို့နယ်ဦးစီးအရာကြီးဒေါက်ချင်းနေတော်ကလူငယ်နှင့်အားကစားအသိပညာပေးတော်ချိုးကျင်းပပြုလုပ်ရခြင်းရည်ရွယ်ချက်ကိုရှင်းလင်းပြောကြားပြီးမြို့နယ်အားကစားမှုဦးစိုးနိုင်ကအားကစားနှင့်ကာယပညာဦးတည်ဌာန၏လုပ်ငန်းဆောင်ရွက်မှုများအားကစားပြုလုပ်ခြင်းဖြင့်ရရှိနိုင်သည့်အကျိုးကျေးဇူးများနှင့်ယခုလက်ရှိဆောင်ရွက်လျက်ရှိတဲ့လုပ်ငန်းဆောင်ရွက်ချက်များအကြောင်းကိုဆွေးနွေးပြသထားပါသည်အားလုံးလည်းမင်္ဂလာပါရှင်။ပေါင်းပေါင်းမြို့နယ်ပြန်ကြားရေးနေပြီးဆက်ဆံရေးဦးစီးဌာနလူမှုကြေးပြီးပို့ဌာနတော်ချိုးအစီအစဉ်မှာပြန်လည်ကြိုးလိုပါရရှင်။ဒီနေ့ကျင်းပပြုလုပ်တဲ့တော်ချိုးအစီအစဉ်လေးကတော့လူငယ်နှင့်အားကစားတော်ချိုးအစီအစဉ်လေးပဲဖြစ်ပါရရှင်။ယခုလိုလူငယ်နှင့်အားကစားတော်ချိုးအစီအစဉ်ပြုလုပ်ရတဲ့ရည်ရွယ်ချက်ကတော့လူငယ်အားကစားများပေါ်ထွန်းလာစေရန်နဲ့အားကစားဆောင်ရွက်ရခြင်းဖြင့်ရရှိနိုင်သည့်အကျိုးကျေးဇူးများအကြောင်းကိုပြည်သူများသိရှိနိုင်စေရန်ရည်ရွယ်ပြီးတော့ယခုလိုကျင်းပပြုလုပ်ရခြင်းဖြစ်ပါရရှင်။ဆရာမင်္ဂလာပါရှင်မင်္ဂလာပါဦးပထမဆုံးအနေနဲ့ဆရာရဲ့နာမည်နဲ့ယာလေးလေးကိုမိတ်ဆက်ပေးပါအောင်ရှင်ဟောကျွန်တော်ကတော့ဘာဟောမျိုးနဲ့အားကစားနဲ့ကာယပညာဦးတည်ဌာနကအားကစားမှုဦးစိုးနိုင်ဖြစ်ပါခင်ဗျာဟုတ်ကဲ့ပါယခုလိုလူငယ်နဲ့အားကစားတော်ရှုပ်အစီအစဉ်လေးမှာပေါ့နော်ဆရာတို့ရဲ့အားကစားနဲ့ကာယပညာဦးစီးဌာနအနေဖြင့်ယခုလက်ရှိဆောင်ရွက်နေမှုအခြေအနေများနဲ့လူငယ်များအနေဖြင့်အားကစားကိုဆောင်ရွက်ခြင်းအဖြစ်ရရှိမဲ့အကျိုးကျေးဇူးများအကြောင်းကိုဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ခင်ဗျာယခုလက်ရှိလောက်ဆောင်မဲ့အခြေအနေအကြောင်းပြောပြမှာပေါ့လေကျွန်တော်တို့ရဲ့အားကစားဝန်ကြီးဌာနရဲ့လောက်ဆောင်တက်ကလေးကိုပြန်ပြောရအောင်ကျွန်တော်တို့အားကစားတဲ့လုံခဲ့ရဝန်ကြီးဌာနအားကစားတဲ့ကာယပညာဝန်ကြီးဌာနအနေနဲ့ကတော့ပထမဆုံးကစားသမားတွေကိုရွေးချယ်လေးမြင်ပေးရတယ်ရွေးချယ်ပြီးအဲ့လိုရွေးချယ်ပြီးရရှိရတဲ့ကစားသမားတွေကိုအားကစားခွင့်အားကစားရုံမှာလက်ရှိနိုင်ရေးအတွက်တခါအားကစားခွင့်အားကစားရုံကိုပြန်ပြီးထိန်းသိမ်းရတယ်ထိန်းသိမ်းပြီးတော့မှကျွန်တော်တို့ကဒီထိန်းရုံထဲမှာထည့်ပြီးတော့စားပြီးပါတယ်အဲ့ဒါပြီးတော့မှအဲ့ရရရှိလာတဲ့ကစားသမားတွေကိုမှကျွန်တော်တို့ကအာဂတိပံပင်နာလာကိုဖြတ်စင်ရွေးချယ်ဖြစ်ခြင်းလေးရပါတယ်ကျွန်တော်တို့ရအာဂတိပံဆိုတာကတော့ကျွန်တော်တို့ရန်ကုန်လို့မန္တလေးဘောရမြိုင်တို့ကြီးနာတို့မှာဖွင့်ထားတယ်ကျွန်တော်တို့ဒီနယ်တိုင်းဒီနယ်မှာဖွင့်ထားရှိတယ်ပေါ့လေကျွန်တော်တို့အာဂတိပံတန်းတန်းကြောက်နေမှာတန်းတန်းတယောက်တိုင်းဖြစ်ပဲအခါဖြတ်ပြီးတော့ရွေးချယ်ပြုပြောင်းပေးရပါတယ်ရွေးချယ်ပြုပြောင်းပေးရတဲ့အခါမှာအမျိုးကြတော့ကျွန်တော်တို့ဘလို့ကြောင်းသားမျိုးတွေကိုရွေးချယ်လေ့ကျင့်ပေးရတယ်ဆိုလို့ရှင်တော့9တန်း6တန်း9တန်း10တန်းပေါ့အဲ့လိုကြောင်းသားမျိုးလေးတွေကိုကျွန်တော်ရွေးချယ်ရပါတယ်အဲ့လိုရွေးချယ်ရတဲ့အခါမှာရောပုံမှန်ကြတော့ကျွန်တော်တို့ကတစ်ခါလဲပညာလဲသင်အားကစားလဲလို့ဆိုတဲ့နှမျိုးလမ်းစဉ်ကိုပြည့်စုံရတဲ့အတွက်ကျွန်တော်တို့ကဒီကြောင်းသားတွေကို9တန်း6တန်း9တန်း10တန်း5တန်းကြောင်းသားတွေကိုရွေးချယ်လေ့ကျင့်ပေးရတယ်ဒီမှာအားကစားတင်နာသားတွေရွေးချယ်လက်ကျင့်ပေးတဲ့နေရာမှာလည်းကျွန်တော်တို့ဒီအားကစားတင်နာသားတွေရွေးချယ်နေမှာကျွန်တော်တို့မြို့နယ်အဆင့်နေတဲ့တခါရွေးချယ်ပြီးတော့လက်ကျင့်ပေးရပါတယ်ဒီလိုလက်ကျင့်မှုရှိမှလားခင်ဗျာဒီကစားသမားတွေအဆင့်နေပြီးတော့ရွေးချယ်ခံနိုင်တဲ့အဆင့်ပြီးမှဖြစ်တဲ့အတွက်မြို့နယ်အဆင့်ကနေစပြီးလက်ကျင့်ပေးရပါတယ်ဒီကစားသမားတွေကိုရွေးချယ်လက်ကျင့်ပေးရတဲ့အဲ့ဒီကျွန်တော်တို့ဒီကျန်ရှိနေတဲ့လူငယ်လူရွယ်တွေကတကြီးရွယ်ကိုရမ်းမိမျိုးပေါ်လေပေါ်ရတယ်ကျွန်တော်တို့ကသူ့ကိုအားကစားပညာပေးနေတယ်ပေါ်ပြပူချပါအကျိုးကျေးဇူးတွေကတော့ကျောင်းသားတွေကိုလေ့ကျင့်ပေးတဲ့အခါမှာကျောင်းသားတွေရဲ့ခန္ဓာကိုယ်ကျိုးစားတွက်လက်ဖြက်လက်လာပြီးတော့အဲ့ဒီခန္ဓာကိုယ်ကျိုးစားတွက်လက်ဖြက်လက်လာပြီးတော့ကုနောက်ကုန်ပြိုးပြီးတော့ဉာဏ်ရည်မြင်မှလာမယ်ခန္ဓာကိုယ်ကြီးကြမှာကြံ့ခိုင်လာမယ်အဲ့လိုကြမှာကြံ့ခိုင်လာတဲ့အတွက်ကြောင့်သူတို့ရဲ့ဘယ်စိတ်ကြည်စည်မှုတွေကိုချော့ချနေတယ်။အဲ့လိုဖြစ်စေတဲ့လူမျိုးတွေကိုဖြစ်ဖို့အတွက်ကျွန်တော်တို့ရည်ရွယ်ပြီးတော့လုပ်ဆောင်နေတယ်။အဲ့လိုလုပ်ဆောင်တဲ့အခါမှာကျွန်တော်တို့ကဒီအားကစားကိုအလုံးအကျုံမလုပ်မိဘူးလို့ね။မလုပ်မိဘူး။သူတို့ပြန်ပြီးတော့ပြောင်းလဲသူတို့ဆုံးမအားကစားလုပ်ဆောင်ရတဲ့အတွက်ကြောင့်ရရှိလာမယ့်အကျိုးကျေးဇူးတွေကတော့ကျွန်တော်တို့ဒီကလေးတွေဟာတွက်လက်ဖြက်လက်ပြီးတော့ဉာဏ်ရင်ချက်မြက်လာခန္ဓာကိုယ်ကြမှာကြံ့နိုင်တာအဲ့ဒီလိုဖြစ်တဲ့အတွက်ကြောင့်စိတ်ပြည်စုံမှုတွေကိုရောကြပါလာလို့ဆောင်ရမယ့်အချက်တွေကတော့ဒီအားကစားကိုလုပ်တဲ့အခါမှာအလုံးအကျုံလုံးမြင့်စေရလိုအပ်ပါတယ်ပြီးတော့ဒီအားကစားလုပ်ပြီးတဲ့အချိန်မှာပြန်လဲအားယူတဲ့အချိန်သက်သက်ဓာယူဝဲခဏရေလို့ချိန်ပေးရပါတယ်
အဲ့ဒါမှလည်းကျွန်တော်တို့ဒီအားကစားပေါ့နောက်တစ်ခါပြန်လဲစတင်တဲ့ခါမှာတွေ့တက်လာလာနဲ့ဆက်ချနိုင်မှာဖြစ်ပါတယ်အရေးဘောဝါလည်းအိတ်ပြရပါတယ်အရေးဘောဝါလည်းအိတ်ရပါတယ်သူ့အချိန်ကြီးနဲ့ပေါ့လေအရေးဘောဝါအချိန်ပုံမှန်ပြီးတော့ပုံမှန်နဲ့စားမယ်တောက်မယ်ပေါ့ပုံမှန်ကိုယ်အစားအစာအချိန်နဲ့ပုံမှန်လေးစားတော့ပြရပါတယ်ဒါမှလည်းကျွန်တော်တို့အားကစားအတွက်ခောက်ကိုဖြစ်နေလုပ်ငန်းလေးကိုလုပ်ဆောင်နိုင်မှာဖြစ်ပါတယ်ပြီးတော့အားကစားလုပ်တဲ့အခါမှာလည်းအားလုံးနဲ့တားဆာတာဖြစ်စီဖို့အတွက်ကျွန်တော်တို့အပြင်ရောဂါတွေနဲ့တို့အချိန်ကလေးတတ်မှတ်ပြီးတော့ပေါ့ဘယ်အချိန်မှာအားကစားလုပ်မယ်ဘယ်အချိန်မှာစလုပ်မယ်ဘယ်အချိန်ကြောက်လို့ရှိရင်တော့တွားပြီးတော့ဟိုအိမ်ကအလုပ်တွေကိုလုပ်မယ်ကျောင်းစာတွေကိုပြီးဖတ်မယ်အဲ့လိုအချိန်လေးတတ်မှတ်အားသာလုပ်တဲ့အချိန်မျိုးတတ်မှတ်ပြီးတော့အချိန်စင်းလေးဆွဲပြီးတော့လုပ်တတ်ဖို့လည်းလိုပါတယ်အခုအဲ့လိုအချိန်ဆွဲပြီးတော့လုပ်တတ်ပါလေကျွန်တော်တို့ကအချိန်မှဖြစ်တဲ့အတွက်ကြောင့်အားသာလုပ်ရမယ့်အချိန်မှာအားသာလုပ်ပြီးတဲ့လုပ်လိုက်ရတဲ့အတွက်ကြောင့်ပို့ပြီးတော့အကျိုးကျေးဇူးရှိပါတယ်ကျွန်တော်တို့အခုအားသာနဲ့ကာယပညာဝိထာနာပတ်ဖို့နဲ့ပြီးတော့လက်ရှိလုပ်ဆောင်နေတဲ့ဉာဏ်နဲ့ကျွန်တော်တို့ပေးရသည့်အားသာသင်တန်းဖွင့်နေပြီးတော့ပညာပို့ချပါတယ်ပြီးတော့ကျွန်တော်တို့ဗောလီဘောလူမှုရေးသင်ရည်ပြီးတော့ကျန်ဝဲဝင်မှုတွေတည်တည်ကျွန်တော်တို့ပြီးတော့အာသာသိပ္ပံကစားသမားတွေတွေ့တယ်ကျွန်တော်တို့ရေးပြင်ပြင်ဆင်နေပါဆရာရွေးချယ်ခံနိုင်ရေးတွေလည်းဒီမှာမြို့နယ်ဆင်းရရွေးချယ်ရေးပြင်နေပါတယ်ဆက်ဆက်ရှိမှာလည်းပတ်ကျော်ချင်းပြန်ရောင်းရဲ့အတွက်ကျွန်တော်တို့ကရေးပြင်ပြင်ဆင်နေပါအာသာပေါ်တွေကကျွန်တော်တို့ပြန်ရောင်းရဲ့ရှိတဲ့အတွက်အာသာပြန်ပြီးရေးပြင်ပြင်ဆင်နေတဲ့အာသာသိပ္ပံရွေးချယ်ခံရအတွက်ရေးပြင်ပြင်ဆင်နေတဲ့အတွက်ဒီခုအချိန်မှာဆောင်ရွက်နေလို့ကျွန်တော်ဒီအာသာကွန်ရအာသာရုံတွေကိုလည်းရေးပြင်ပြင်ဆင်နေရုံနောက်ဆက်မဖြစ်အောင်လည်းအာသာကွင်းအာသာရုံပတ်ဝန်းကျင်နဲ့အာသာကွင်းအတွင်းတန်ရှင်းဖို့လည်းဆောင်ရွက်နေရပါတယ်ကျွန်တော်တို့အဲ့လိုငါးတဲ့အပေါ်မှာကျွန်တော်တို့လက်ရှိဆောင်ရွက်နေရတဲ့ငါးတဲ့ဖြစ်တာဒီလူငယ်လူလတ်သူကြီးကလေးတွေပါမကြံပေါ်တယ်အဲ့လိုလိုချမှာကလေးတွေကိုတော့သူဒီပြီးတော့မိဘတွေကနေပြီးတော့သုံးသိကြမှာပြီးတော့ဆုံးမပြီးတော့မှဒီကလေးတွေကိုကြမှာရေးပြီးတော့ထုတ်ရှားတာပို့ပြီးအစီအစဉ်ပါတယ်ဒီကလေးတွေကငယ်သေးတဲ့အတွက်မိဘအစီအစဉ်ရှိနေတယ်ဒီဘက်ကတော့သူပြုဆိုင်ပြီးတော့လေ့ကျင့်ပြုလုပ်ပြောတာပြပါလို့ကျွန်တော်လည်းဒီအနေနဲ့အားလေးခြေတုံးမှာဒီကုန်းချုပ်အနေနဲ့ကတော့ကျွန်တော်တို့အားကစားကိုလူကြီးလူလက်လူငယ်ကလေးပါအားလုံးအားကစားကိုလေ့လာလိုက်စားအားကစားလို့ကဥဒေပုံပြောင်းဆောင်ရွက်နိုင်ပါလို့ဆန္ဒပြုနေတယ်ဘုရားတို့လူငယ်နဲ့အားကစားတော်စုစီစီလေးမှာအားကစားနဲ့ကာယပညာဥပဒေခံစားမှာအားလုံးသားမျိုးအားလုံးသားမလေးပြောပြီးလာရောက်ပြီးတော့ဒီလူတွေသိပညာဘုံသူတရားရှိနေမှုအတွက်ဒါရပြီးဆွေးနွေးပြီးတဲ့အတွက်ကျွန်တော်တို့ပြန်ကြားရေးပြီးဆက်ဆံရေးဒီဌာနနေပြီးတော့ဒီနေ့ကျေးဇူးတင်ရှိပါတယ်ရှင်။ဟုတ်ကဲ့ကျွန်တော်ဒီလိုပေါ်ကြောတွေ့ချက်နဲ့ကာရရတဲ့အတွက်လည်းအများကြီးကျေးဇူးပါတယ်ကျွန်တော်ကတော့ပေါခွန်မျိုးနဲ့ပြန်ဆက်ဦးသီဌာနကဦးတန်ထောင်အောင်ပါ